ောင်းမမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့အပြောင်းရွှေ့တွေနေ့စဉ်ရက်ဆက်ကြားတဲ့အချိန်မှာကျွန်တော်တို့ England Premier League က Transfer Window ကို Official ဖွင့်ထားပြီးသားဖြစ်ပေမဲ့ Spain La Liga ကအခုချိန်ထိ Transfer Window မဖွင့်သေးဘူး။ကျွန်တော်တို့ဘက်ကအခု Official တရားဝင်ဖွင့်ပေးအချိန်မှာ Spain ရဲ့ထိပ်သီး Club ဖြစ်တဲ့ Barcelona အသင်းက Window ဖွင့်တာနဲ့အညီတို့ဘက်ကကစားမ3ယောက်ကိုစာပြီးခေါ်သွားမယ်လို့ဆိုထားတယ်ဆိုတော့ဘာဆိုနာအသင်းကအခုအားလုံးသိထားတာကပြဿနာအရရဖြစ်နေဆိုတော့လည်းအားလုံးသိတယ်လက်ရှိမှာဘာဆိုနာအသင်းကိုယ်တိုင်ကငွေကြေးပိုင်းဆိုင်ရာအခက်အခဲတွေအများကြီးရှိတဲ့အတွက်ကြောင့်တော်တော်များများက struggle ဖြစ်နေတဲ့အချိန်မှာ transfer window စဖွင့်တာနဲ့ဘာဆိုနာအသင်းကသူတို့လှုပ်ဆောင်မယ်လှုပ်ဆောင်ချက်တွေအားလုံးကိုသူတို့ဘက်ကအတည်ပြုထားတယ်အဲ့ဒါကဘာလဲဆိုတော့ Spain ရဲ့ transfer window စဖွင့်တဲ့နေ့မှာ FC Barcelona အသင်းကသူတို့ target 3ယောက် hat trick ခေါ်ယူမယ်လို့ပြောထားတယ်ခေါ်မဲ့လူတွေကတော့တကယ်ကိုဒိတ်ဒိတ်ကျေပေါ့ဘာဆိုနာဆိုတာကပြီးခဲ့တဲ့2020-21တည်းကစပြီးတော့ဒေဝါလီခံလို့ဒီပါတီဝင်ကြီးပိုင်းဆိုင်ရာအခက်အခဲတွေအများကြီးဖြစ်နေတဲ့အသင်းပါဒါပေမဲ့လည်းဘာဆိုနာအသင်းက Spain ရဲ့ official transfer window ဖွင့်တာနဲ့ Robert Lewandowski, Conte နဲ့ Bernardo Silva တို့၃ယောက်ကိုသူတို့ကဦးစားပေးခေါ်ယူသွားမယ်လို့အတည်ပြုကြေညာလိုက်တယ် Spain နာမည်ကြီးသတင်းစာတစ်စောင်ဖြစ်တဲ့ Mando Deportivo မှာဖော်ပြချက်အရဘာဆိုနာဟာခုနကစားပွဲတွေကိုခေါ်ယူဖို့နံပါတ်1ဦးစားပေးပြုလုပ်ထားတယ်လို့ဆိုပါတယ်ဘာဆိုနာအသင်းကငွေမရှိဘူး 1.4 ဘီလီယံလောက်တိအကျွေးတင်တာအလုံးသိတယ်ဒါပေမဲ့လည်းပြီးခဲ့တဲ့ရပိုင်းကဘာဆိုနာဘိုးအဖွဲ့အတွင်းမှာမန်ပါတွေအလုံးမဲခွဲဆုံးဖြတ်ပြီးမှကလပ်သင်းရဲ့ရုပ်တံဝင်ငွေရဲ့25ရာခိုင်နှုန်းကို10နှစ်စာအမေရိကန်ဘန်ဒီမှာရောင်းချဖို့ agreement ရသွားတယ်အဲ့ agreement ကြောင့်ပဲ Barcelona ရဲ့ရရှိလာမဲ့ဝင်ငွေကအပူအနေနဲ့ Euro တန်း900-900ကျားလောက်ရမယ်။ဒါအပြင် Barcelona က Spotify နဲ့လည်းသူတို့ကစာချုပ်ချုပ်ဆိုထားတဲ့ Barcelona ရဲ့ Camp Nou ကို sponsor ပေးထားလို့ Barcelona ရဲ့ Jimbus sponsor ပါပေးထားတဲ့အတက် Spotify ကနေဝင်ငွေတန်း900ကျော်အပါဝင်လမောင်းတစိမ့်ကနေလည်းနောက်ထပ် sponsor အသစ်တစ်ခုရထားတော့ total အပြင်သူတို့10ဘီလီယံကျော်လောက်ရမယ်။ဆိုတော့အဲ့ပြဿနာတွေအားလုံးကိုအနည်းဆုံးတော့ဖြေရှင်းနိုင်မဲ့အချိန်မှာ Barcelona ကofficially transfer window စဖွင့်တာနဲ့ Spain ဘက်ကစဖွင့်ပြီဆိုတော့ ਨੇ သူတို့ဘက်ကခေါ်မဲ့3ယောက်ကိုကျွန်တော်ခုနပြောခဲ့ပြီးပြီ Lewandowski ရဲ့ Conte နဲ့ Bernardo Silva ဒီသားမတွေကအမတန်ပြောရင်အမတန်ခတ်တယ် Bayern က Lewandowski ကိုတန်း90မှာတန်း90တတ်မှတ်ထားတယ် FC Barcelona အသင်းရဲ့နောက်ဆုံးကမ်းလှမ်းခဲ့တာကတန်း40 plus အပိုးစုချင်းငွေ10တန်းနဲ့ကမ်းလှမ်းထားတယ်ဆိုတော့ Bayern Munich အသင်းကလည်း Lewandowski ကိုတရားပေါက်ထုတ်မယ်ဘာလို့ဆိုတော့ Sadio Mane ကိုသူတို့ခေါ်ထားပြီးဖြစ်တဲ့အတွက်အနည်းနဲ့အမြန်ထုတ်မှာဖြစ်ပေမဲ့ Barcelona ရဲ့ဦးစားပေးနံပါတ်1က Robert Lewandowski ကိုတန်း40 plus အပိုးစုချင်းငွေ10တန်းဒုတိယတယောက်ကတော့ Conte ပေါ့ Sevilla ရဲ့ကစားသမားကို Barcelona က Euro တန်း60ထက်ပိုမပေးဘူးဆိုတဲ့သတင်းတွေတက်နေပေမဲ့လည်း Mando Deportivo Report မှာတော့ Javi Hernandez ကစံပွဲ UTT Clement Longlet အပါဝင်ဘိုးနောက်ခံလူတော်တော်များများကိုရှင်းထုတ်ဖို့ရှိပြီးတော့အနာဂတ်မှာ Gerard Piqué ကလည်း First Strike ကစားပါမုတ်တော်တဲ့အတွက် Araujo နဲ့ Conte တို့ကိုတွဲပြီးတော့သူတို့ရဲ့ဦးစားပေးနောက်ခံလူဖြစ်ဒီကြားထဲမှာ Andre Christensen တို့ Garcia တို့လိုကစားပါတွေလည်းရှိတဲ့အတွက် Barcelona ကအဲ့ Conte ကိုသူတို့ဘက်က Target ထားတယ်။ပန်း60လောက်ထိဖြစ်မဲ့အချိန်မှာ FC Barcelona ဘက်ကSevilla ကိုအခုလောလောဆယ်မှာတော့ကစားသမားအလိုက်ပေးကမ်းလှမ်းထားတာတွေရှိတယ်။ Sevilla ဘက်ကငွေသားကြီးပဲတီးတန့်လိုချင်နေပေမဲ့ Barcelona ကလည်းကစားမအလိုက်ပေးမရရင်တော့ငွေသားကိုဘယ်လိုပုံစံနဲ့ပေးမလဲဆိုတဲ့သဘောတူညီမှုရဖို့ကြိုးပမ်းနေတယ်။နောက်ဆုံးတစ်ယောက်ကတော့ Bernardo Silva ပါဒီကစားမကအမတန်ခေါ်ရခန့်နိုင်တဲ့ကစားမမျိုးဖြစ်တယ်။အသက်28နှစ်ရှိပြီး Manchester City ကိုယ်တိုင်ပြောထားတယ် Frankie De Jong နဲ့သူတို့ဒဲ့လဲတာကိုမလိုချင်ဘူး။ဘန်နာဒိုဆီဘောက်ကိုလိုချင်ရင်ယူရို85တန်းနဲ့93တန်းကြာကုန်ကြမှာဖြစ်တယ်။တေးကြတာတော့ဘန်နာဒိုဆီဘာဟာနောက်ရာသီမှာအသင်းမှာဆက်ရှိမယ်လို့ဂွာဒီယိုလာကဆိုထားပေမဲ့လေအချက်တစ်ချက်နေတော့ချွင်းချက်ထားတာတယ်။အဲ့ဒါကအသင်းမှာမပျော်ရွှင်ဘူးဆိုရင်တော့သူတို့ဘက်ကရောင်းချဖို့အတွက်ကပြဿနာမရှိဘူး။အချိန်ပြည့်ရောင်းချသွားမယ်လို့ဆိုတယ်။ဆိုတော့ဘာဆိုနာဟက်ထရစ်ဖြစ်ခေါ်ယူဖို့တာဂက်ထားတာကလေဗန်ဒေါစကီကွန်တေနဲ့ဘန်နာဒိုဆီဘာဖြစ်ပြီးတော့ဘာဆိုနာဟာဂျွန်လာ30ရက်နေ့အကုန်မှာကစားမတွေကိုလောက်ခလာစာပြီးချီဖို့နဲ့လာစာရှော့ချဖို့အတွက်သူတို့ကကစားမတယောက်နှစ်ယောက်လောက်ရောင်းရမယ်အဲ့နေရာမှာရောင်းရငွေရေတန်း80နဲ့100ကျားသူတို့လိုအပ်နေတယ်တကယ်လို့အဲ့ငွေမရှာနိုင်ဘူးဆိုရင်တော့ကစားမတွေကိုတစ်ခုတည်းသောလောက်ဆောင်ရမယ့်အချက်ကလာစာရှော့ချဖို့ပဲရှိတယ်ဆိုတော့ဟိုတနေ့ကပဲဘာဆိုနာအသင်းကောင်းဆောင်ဆာဂျူဘူစကကတဆိတ်ရှိမီဒီယာတွေပေါ်မှာကစားသမားတွေကိုလာစာရှော့ချပြီးအသင်းရဲ့အချက်အလက်တွေကိုဖြည့်ရှင်းမယ်ဆိုပြီးဒီလိုပေါ်တင်ပြောတာထက်ကျွန်တော်တို့လည်းတောက်လျှောက်ကူညီပေးထားပြီးသားဖြစ်လို့
ဘာကြောင့်နောက်ွယ်မှာဖြေမရှင်းပဲနေမီဒီယာပေါ် public ပေါ်မှာအမြဲတမ်းပြောပြောနေလဲဆိုဘူစကက်ကိုယ်တိုင်စိတ်ပြက်လာတယ်ဒါပေမဲ့ဘာဆိုနာကလက်ရှိမှာတော့ target 3ယောက်ပေါ့ကျွန်တော်စဉ်းစားတာကအခုခေါ်မဲ့ကစားသမားတွေကလည်းလဆာကခက်နေတဲ့တယောက်မှမပါဘူးလဆာများမဲ့သူတွေပြီးဘာကြောင့်ဘလို့စဉ်းစားလဲတော့မသိဘူးဒါပေမဲ့သူတို့ကလည်းရောင်းလိုက်ရတဲ့ရုပ်တံဒီကရတဲ့ဝင်ငွေရေစပွန်ဆာဒီအစ်စ်တွေကရတဲ့ဝင်ငွေနဲ့ပဲသူတို့ကလှုပ်ရှားဖို့အတွက်ရည်ရွယ်တာပဲလားလာပိုတာဘလူးချီလန်နေလန်နေလည်းမသိဘူးဒါပေမဲ့သိကြတာတော့ဘာဆိုနာဟာလေဗန်ဒေါစကီကွန်ဒီနဲ့ဘန်နာဒိုဆီလ်ဗာတို့သုံးယောက်ကိုအရာခေါ်ယူသွားမှာဖြစ်တယ်လို့မန်ဒူဒီဘိုဒီဘိုကလာလီဂါထရန်စပါဝင်းဒိုးအော်ဖီရှယ်ဖြစ်လာတဲ့ဘာဆိုနာကြိုးသွားသွားမယ်လို့ဖော်ပြထားတာပါအလုပ်ကျေးဇူးတင်ပါတယ်ပြည်သက်တွေဘလို့မြင်ကြလဲကိုယ့်ရဲ့မြင်လေးတွေကိုကွန်မန့်ပါဝင်ရောက်မှတ်ချက်ပေးကြပါအကြီးတော်ဘုံအောင်ရမည်